ပမာဒိဋ္ဌိအယူနဲ့မိစ္ဆာဒိဋ္ဌိဤဝါရနှစ်ခုတို့ရဲ့အကျိုးအမြတ်နှစ်ခုအကြောင်းကိုပြောနေပါတယ်စကားမဆုံးဘူးနော်ပမာဒိဋ္ဌိအယူရှိနေတဲ့သရောကောင်းတူဒါနသီလသမထဝိပဿနာအစရှိတဲ့ကောင်းမှုကုသိုလ်တို့ရဲ့အကျိုးတရားကိုသူကလက်ခံတယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂင်ရှင်ပါကျင့်စဉ်တရားတွေကိုကျင့်ကြံသူကိုပွားများအထောက်ခြင်းကြောင့်တတဝါတို့ဥတည်ပါရမီရလျော်စွာအရတမေအရတဘုအတိအရတမေအရတဘုအတိဆက်ရောက်နိုင်တယ်လို့သူကလက်ခံတယ်စဉ်းစားတဲ့ဒီကိုယ်ရင်ခံယူတယ်ပြီးတော့သူတန်တမမဂ္ဂင်ရှင်ပါကျင့်စဉ်တရားတွေကလက်ခံနိုင်တဲ့သွားအားရှိနေခြင်းကြောင့်သူပုဂ္ဂိုလ်သည်သိတော်မူမြင်တော်မူတဲ့ဘုရားအစရှိသောအရိယသရောကောင်းတို့နဲ့ထိတ်တိတ်ဆက်ညင်ပဲအတိတ်ခံလုပ်နေတဲ့ပုဂ္ဂိုလ်ဟုတ်သေးသလားမဟုတ်တော့ဘုရားအစရှိသောအရိယသရောကောင်းတို့ဘက်ကနှမ်းပြီးကြည့်လိုက်ရင်လေဒီပုဂ္ဂိုလ်သည်သီလရှိတဲ့ပုဂ္ဂိုလ်ပဲမင်္ဂန်တဲ့သမာဓိဖြင့်အယူရှိတဲ့ပုဂ္ဂိုလ်ပဲသတိဖြင့်ပေါ်လေချီးမွမ်းကြလေပိစ္ဆုပ္ပံမလည်းဒီပုဂ္ဂိုလ်ဒီဘုရားဆက်ရှိတော်အရိယသရောကောင်းတို့ရဲ့ချီးမွမ်းမှုကိုခံရမယ်အကဲဓမ္မနလောကသည်မရှိဘူးသာသီလကျင့်စဉ်ကိုလက်တွေ့ကျင့်နေတဲ့ပုဂ္ဂိုလ်သမာဓိကျင့်စဉ်ကိုလက်တွေ့ကျင့်နေတဲ့ပုဂ္ဂိုလ်ပညာကျင့်စဉ်ကိုတကယ်လက်တွေ့ကျင့်နေတဲ့ဒီပုဂ္ဂိုလ်အတွက်ဘာများအကျိုးဆုံးရပါနိုင်တယ်မဆုံးရနဲ့နော်ဓမ္မနလောကဟာမရှိခဲ့ဘူးဆိုရင်ပြောတာပါအကြိမ်ဓမ္မနလောကဒီမရှိမဟုတ်ရှိနေခဲ့တယ်ဆိုရင်သောပုဂ္ဂိုလ်ဒီသီလကျင့်ခြင်းကိုတကယ်လက်တွေ့ကျင့်ခြင်းဒီဟူသောအကြောင်းကြောင့်သမာဓိကျင့်ခြင်းကိုတကယ်လက်တွေ့ကျင့်ခြင်းဒီဟူသောအကြောင်းကြောင့်ဝိညာဉ်ကျင့်ခြင်းကိုတကယ်လက်တွေ့ကျင့်ကြံတဲ့ကိုပွားများအထောက်ခြင်းဒီဟူသောအကြောင်းကြောင့်နောက်ဓမ္မနဘဝမှာကောင်းရာသုခတိတို့ရောက်ဖို့ရန်အတွက်ကြိုတင်ပြင်ဆင်ထားပြီးဖြစ်မတော်ဘူးလားဖြစ်ပါတယ်ဒါကြောင့်ကံကံအကျိုးဟာမရှိပါဘူးလို့လက်ခံနေတဲ့မရှိဝါဒအတွက်လည်းဒီပုဂ္ဂိုလ်အတွက်အကျိုးဆွနိုင်မလားမဆွနိုင်ဘူးကံကံအကျိုးတရားတွေထင်ရှားရှိပါတယ်ဆိုတဲ့ဒီအရှိဝါဒအတွက်သမာဓိတ္တိဝါဒအတွက်ကသူ့အဖို့အကျိုးဆွအောင်မလားမဆွဘူးနှစ်ဖက်လုံးမှာတုံ့ပြန်ပြန့်နှံ့တည်တဲ့ဝါဒဖြစ်တယ်ဒါကြောင့်ဒီသာလပုံနာရွာသားဒကာဒကမအပေါင်းတို့လည်းမလွဲကြော်နိုင်တဲ့ကျင့်စဉ်လို့ခေါ်ဆိုအပ်တဲ့အပ္ပန္နကပရိပရာနှစ်ဖက်လုံးကိုပြန့်နှံ့ပြီးတည်နေတဲ့ကျင့်ဟောပရိပတ်ကိုကျင့်ကြ၊ထောက်ပြပြီးတော့ကျင့်ကြံတဲ့ကိုပွားများအထောက်ကြပါဆိုပြီးမြတ်စွာဘုရားကပညာပေးတဲ့နည်းကလေးတစ်ခုပေးသွားနော်ဒီနေ့ဉာဏ်နာပရိသတ်အပေါင်းနေလည်းဒီတိုင်းပဲပေါ့မိမိတို့ဘက်ကပေါ့ခုနကဇမလွန်ဘောဆိုတော့မရှိဘူးပဲခါပါအောင်တော့ဒီတိလကျင့်စဉ်ကိုကျင့်ခြင်းတည်းဟူသောအကြောင်းကြောင့်တမာတိကျင့်စဉ်ကိုကျင့်ခြင်းတည်းဟူသောအကြောင်းကြောင့်ပညာကျင့်စဉ်တွေကိုအောင်မြင်မြင်ကျင့်နိုင်ခြင်းတည်းဟူသောအကြောင်းကြောင့်ပိဿုပ္ပံဘဝမှာလည်းဒိဋ္ဌဓမ္မဒုက္ခဝိဟာရခေါ်တဲ့လင်ငိချမ်းသာဒုက္ခသမထချမ်းသာဝိပဿနာချမ်းသာဆိုတဲ့ဒီချမ်းသာဒုက္ခတွေမရနိုင်ဘူးလားအကြိမ်နောင်တမနလောကဆိုတာသင်္ချာဧကံရှိနေခဲ့ရင်လည်းတမနလောကအတွက်ကြိုတင်ပြင်ဆင်ထားပြီးလည်းဖြစ်မတော်ဘူးလားဖြစ်သွားတယ်နှစ်ဖက်လုံးကဒုက္ခပြတ်နေကြည့်တယ်ဘုနကကံကံရဲ့အကျိုးကိုမရှိပါဘူးလို့လက်ခံကြည့်တဲ့ပုဂ္ဂိုလ်ကတော့သူ့ရဲ့ကံကံအကျိုးကိုမရှိဘူးဆိုတဲ့ဝါဒတစ်ခုအတွက်တော့ပြန့်နှံ့ပြီးပါတယ်ဒါပေမဲ့လို့ကံကံအကျိုးဒီသူပြောတဲ့အတိုင်းမရှိမဟုတ်ရှိနေခဲ့မယ်ဆိုရင်ဒီနည်းဓမ္မလောကဒီမရှိမဟုတ်ရှိနေခဲ့မယ်ဆိုရင်ထိုဓမ္မလောကအတွက်သူဟာကြိုတင်ပြင်ဆင်ထားပြီးဟုတ်သလားမဟုတ်တော့ဘူးနော်ဒါကြောင့်နှစ်ဖက်လုံးကသူကပြန့်နှံ့ပြီးတဲ့ဝါဒတော့မဟုတ်ဘူးဆိုပြီးဘုရားရှင်ကပညာပေးစနစ်ကလေးတစ်ခုပေးပါတယ်ဒါကြောင့်ဦးဇင်းတို့ဒီလိုမိစ္ဆာဒိဋ္ဌိခေါ်တဲ့ကံကံရဲ့အကျိုးကိုလက်ခံနိုင်တဲ့သွန်းအင်မှမရှိရင်ဒီပုဂ္ဂိုလ်ဟာလည်းမေဖို့နိဗ္ဗာန်ရောက်ဖို့ရန်အခါခွင့်ကြုံမှမလားမကြုံတော့ဘူးအခဏလို့ခေါ်ပါတယ်မေဖို့နိဗ္ဗာန်ကိုရနိုင်တဲ့အခါအခွင့်ကိုခဏမေဖို့နိဗ္ဗာန်ကိုမရနိုင်တဲ့အခါအခွင့်ကိုအခဏဆိုပြီးဒီလိုဟောထားဒါကနံပါတ်6အခဏတရားပဲနံပါတ်9အခဏတရားကတော့ပါလေလောကမှာရဟန်းအစဘဂဝါအဆုံးရှိတဲ့ဂုဏ်တော်၉ပါးနှင့်ပြည့်စုံတော်မူတဲ့ဘုရားရှင်လည်းလောကမပွေထုံဘောပေါတော်မူလာပြီးဖြစ်တယ်။ဒ
ဤလိုသာအပုံမီးတွေကိုညင်အင်းစေတတ်တဲ့သစ္စာလေးရတရားများကိုဖွင့်ဖို့သိမြင်စေတတ်တဲ့သစ္စာလေးပါနဲ့စတဲ့တရားစကားတွေကိုလည်းဟောကြားတတ်တဲ့သုဆုံးမနေပြီဖြစ်တယ်။ဒါပေမဲ့လို့ဒီပုဂ္ဂိုလ်ကမေတိမအေတလို့ခေါ်ဆိုအပ်တယ်ဘုရားပွင့်ထွန်းပေါ်ပေါက်တော်မူရာဒိသမဟာတော်လူသားဖြစ်ပြီ။လူဖြစ်ပေမဲ့လို့ဘယ်လိုဖြစ်နေလဲဘယ်လိုလူသားလဲလို့မြင်လိုက်တော့သောသာဟောဒီတော့ပညာစေလို့အ
ဟောဒီဖြစ်ဝေနေပဲဤဇလောမိုင်မဲတဲ့ပုဂ္ဂိုလ်ဒီဟောဒီဖြစ်ဝေနေပြန်ဤဒီလာမုဂ္ဂဆွမ်းအနေတဲ့ပုဂ္ဂိုလ်ဒီဟောဒီဖြစ်ဝေနေပြန်ဤလောကမဖျားလဲပွင့်ပြီဤရတာအဘုံမီးတွေညီအကြောင်းဖြစ်တဲ့တရားတွေလဲဟောနေပြီဒါပေမဲ့မိမိမှာဒီတာမှာလူသွားပြီးတော့ဒီပုဂ္ဂိုလ်ကဖြစ်တာမှန်တယ်မှန်ပင်မှန်တော်လဲပဲသူကဘယ်လိုပုဂ္ဂိုလ်ဖြစ်နေလဲဒုတိယ ခရဟောတဲ့တရားကိုထိုးထွင်းသိနိုင်တဲ့ဉာဏ်ပညာနည်းနည်းလေးမှမရှိဘူး။ဇလမိုင်မဲနေတဲ့ပုဂ္ဂိုလ်တူဖြစ်တယ်။အေလမုဂ္ဂဆွမ်းအနေနဲ့ပုဂ္ဂိုလ်လေးဖြစ်နေပြန်တယ်။အဲဒီလိုပုဂ္ဂိုလ်မျိုးဖြစ်နေတဲ့အတွက်ဘာဖြစ်တယ်လဲ။အပတိပလောသုပါတိတာဒုပါတိတာတာအထအမြင်ညာတို့သုပါတိတာဒုပါတိတာတာကောင်းစွာဟောကြားပြတာဆိုဆုံးမှာဒေါမူအတ္တိတရား မကောင်းသောဖြင့်ပြောကြအပ်သောစကားဤအထအနှဲ့ဒီပဲကိုအညာတုံတိရှင်းအပ်သောငါအပတိဘလောမစွမ်းနိုင်သည်ဟောဒီဖြစ်၏မိမိကညံပညာကလည်းမရှိပြန်ဘူးမိုင်မဲတဲ့လူသားတို့ကလည်းဖြစ်နေပြန်တဲ့ဆွမ်းအားလည်းနေပြန်တဲ့အဲ့ဒီအချိန်ကမှာကောင်းကောင်းမုံမုံသူ့ကိုသွားပြီးပြောလေကောင်းကောင်းမုံမုံပြောနေတဲ့သူစကားရဲ့အနှဲ့ဒီပဲကိုသူတတ်သည့်နားလည်းနိုင်တဲ့ဆွမ်းအားရှိအောင်မလား မရှိပါဘူးသူကမကောင်းတဲ့စကားတွေသွားပြီးပြောလေသူတတ်သည့်နားလည်းနိုင်တဲ့စွမ်းအားရှိအောင်မလားမရှိတော့ဘူးအခွင့်ကောင်းကြီးတွေရှုံးမသွားဘူးလားရှုံးမှာနော်ဒါကြောင့်ဘုရားရှင်ကပါဆက်ဟောလေအယံမိခဝေတတ္တမောအခေနောအတ္တမယောဇမစရိယဝါဒယဘိခွေရှင်နိုင်ဟံတို့ ဓမ္မစရိယာဝါဒယမေဟုသောမြတ်သောအကျင့်ကိုကျင့်သုံးလျက်နေထိုင်ဖို့ရန်။ယံဤနိကတတ္တမောခုနှစ်ခုမြောက်သောအခဏောအခဏတရားပါပီ။အတမယောအတမေယတရားပါပီ။အခဏမေဖို့နိဗ္ဗာန်ရဖို့ရန်အတွက်အခအခွင့်မဟုတ်တဲ့အခဏတရားပဲ။မေဖို့နိဗ္ဗာန်ရဖို့ရန်အတွက် အချင်းအခါမဟုတ်တဲ့အတ္တမယတရားတစ်ခုဖြစ်တယ်လို့ဘုရားရှင်ဟောတယ်။ဒီလိုသင်္ကန်းကြီးတွေတုံမကြီးတွေဒီနေရာမှာနည်းနည်းစဉ်းစားကြည့်ကြပါနော်။တချို့တချို့ပုဂ္ဂိုလ်တွေဘုန်းကြီးတို့လည်းတော်တော်လေးပြည့်စုံမှုပါ။ဗာမီကပဲမြင်ကြောင်းသေးလို့လားတော့မပြတ်တတ်ဘူး။တရားအကြောင်းကိုကြွရင်လက်ခံနိုင်တဲ့စွမ်းအင်မရှိတဲ့ပုဂ္ဂိုလ်တွေတော်တော်များများတွေ့ရပါတယ်နော်။ အဲဒီလိုပြန်ဘုန်းကြီးအနေနဲ့ကြိုးစားပြီးတော့တရားလေးတွေဟောဟောကြည့်ပါလေ။ဘုန်းကြီးဘက်ကဥဒိကျက်ကတော့ဘယ်လိုရှိတယ်လဲလို့မေးရင်တော့တရားနာပရိသတ်တွေထဲမှာလူတရားမှတယောက်တော့ဒီတရားကိုလက်ခံကျင့်သုံးနိုင်ရင်မိမိအတွက်ဟောရသူနတ်ပြီလို့ဘယ်လောက်ပဲသိထားပါလဲ။လူတရားမှာ96ယောက်လောက်ကတော့လက်ခံနိုင်တဲ့စွမ်းအားရှိခြင်းမှရှိမယ်ဆိုတာလဲမျှော်လင့်ထားပါလေ။ ဘုန်းကြီးတို့ရဲ့အနိစ္စဆုံးဖြစ်တဲ့မိတ်ဆွေတို့ကလည်းဘုန်းကြီးကိုဝေဖန်တယ်ဘယ်လိုဝေဖန်လဲ။အရှင်ဘုရားတို့ဆရာတော်ဟာတဲ့လူတရားမှာတယောက်လောက်ပဲလက်ခံနိုင်တဲ့တရားကိုဟောနေတယ်။လူတရားမှာ96ယောက်လောက်လက်မခံနိုင်တဲ့တရားမျိုးကိုဟောနေတယ်။တပည့်တော်ကတော့လူတရားမှာ96ယောက်လောက်လက်ခံနိုင်တဲ့တရားမျိုးကိုဟောတယ်။လူတရားမှာတယောက်လောက်လက်ခံနိုင်တဲ့တရားမျိုးကိုမဟုတ်ဘူးဆိုပြီးဒီလို
ဖြစ်လို့လေတကယ်လက်တွေတရားဟောကြည့်လိုက်တဲ့အချိန်ခါမှာလည်းလက်တွေလူတရားမှာတယောက်ကျင့်ကြံတဲ့ကိုဘာမှအထောက်အကြပုဂ္ဂိုလ်ဟာရှိခြင်းမရှိပါဘူး။တရားတယောက်ဆိုတာကဒါအစွမ်းကုန်ပြောနေတဲ့စကားပေါ့နော်။ဒါကြောင့်သူကဘုရားရှင်ဟောနေတဲ့တရားတွေကိုသစဉ်ပြန်ပြီးဥစဉ်လို့ဟောကြရတဲ့အပိုင်းမှာအခက်အခဲတွေအများကြီးရှိတယ်။အခက်အခဲတွေအများကြီးရှိတယ်ဆိုတာကဘုရားတို့မှာကစွန့်အင်းတွေကပြည့်ပ
ဆိုရင်ပြည့်ပြည့်ဝဝမရှိဘူးဆိုတာကအထုသဖြင့်ပေါ့လေသရဝတုရဲ့ဣန္ဒြေအနှုတ်တဲ့အနှုတ်ရင်ကိုလည်းဘာမှမသိဘူးသူရဲ့အလိုအကျင့်ရဲ့ဝါဒနာတွေကိုလည်းဘုန်းကြီးတို့ကဘာမှမသိဘူးရမ်းပြီးတော့မြက်ကန်းကျက်ကန်းဆံအုပ်တို့တဲ့ပုံစံနဲ့ရမ်းပြီးဟောရတာဖြစ်တယ်။အဲဒီလိုရမ်းပြီးဟောလိုက်တဲ့အခါကျတော့ဘုန်းကြီးတို့မှပြည်စုံတဲ့ပြည်စုံမှုပြည်စုံတဲ့ပြည်စုံတိုက်တဲ့ပြည်စုံမှုတွေကမရှိတော့ချွင်းချစ်တွေကတိတ်များ။ရမ်းဟောလိုက်တော့တက်ကျင်လည်းတက်မယ်မတက်ကျင်လည်းမတက်ဖြစ်တတ်တယ်။အဲဒီအချိန်ခါမှာခွန်းနဲ့ကဦးဇင်းပြောတယ်လို့ပေါ့ဘုရားဟောတရားကိုပြန်ပြီးဟောပြတာမှန်ပေမဲ့လို့ဘုရားဟောနေတဲ့တရားရဲ့အနှစ်အဋ္ဌကံကိုဒါဟံကောင်းမွန်စွာဟောနေတဲ့တရားပဲလို့လည်းသိနေနေစွမ်းအားမရှိဘူး။ဒါဟံမကောင်းတဲ့ဖြင့်ဟောနေတဲ့စကားပဲလို့လည်းဒီစကားရဲ့အနှစ်အဋ္ဌကံကိုလည်းတတ်သိနားမနေနဲ့စွမ်းအားမရှိဘူး။ဒီနည်းအဖြစ်ပြောရင်တော့ဒီနည်းကအတ္တမပဲလို့ဘုန်းကြီးကဟောတယ်။အဲ့ဒါကိုအတ္တမလို့သူကနားလည်နိုင်လို့စွမ်းအားမရှိဘူး။ဘုန်းကြီးကဒီတရားဒီဓမ္မဖြစ်တယ်လို့ဟောတယ်ဆိုတော့အဲ့ဒီတရားကိုလည်းဓမ္မဖြစ်ပါတယ်လို့သူကတတ်သိနားလည်နိုင်တဲ့စွမ်းအားကမရှိဘူးဒီလိုဆိုရင်ဘုရားရှင်ဆွေလိုနေတဲ့သစ္စာလေးရာတရားမြတ်ကိုသူသင်သိဖို့ဆိုတဲ့အပိုင်းဒီသူ့မှာအခက်အခဲတွေမျိုးစုံမရှိနိုင်ဘူးလားရှင်နေပြီဒါအခဏပဲနော်မဲ့ဖို့နိဗ္ဗာန်ရဖို့ရအတွက်အခါအခွင့်မဟုတ်တဲ့အခဏတရားနေတော့ကျုံနေပြီနော်ဒါခုနှစ်ခုမြောက်အခဏတရားပဲနောက်တစ်ခု၈ခုမြောက်အခဏတရားကိုမြတ်စွာဘုရားဆက်ပြီးဟောတယ်စေတယံတို့လောကမှာအရဟံသဘောအဆုံးရှိတဲ့ဂုဏ်တော်ကိုပါနေပြည့်စုံတော်မူတဲ့ဘုရားရှင်လည်းပွင့်ထွန်းပေါ်ပေါက်တော်မူလာပြီနော်အဲလောကမှာရှိခုမြောက်ရှိခုမြောက်သင်ကြတော့ပုံစံတစ်မျိုးသွားနော်ဘုနာသဗြဟ္မိကဝေတထာဂတောသလောကေအနုပ္ပန္နောဟောတိအရဟံမတံဘုဒ္ဓောဝိဇာသရဏတံဗန္ဓသူကတောလောကဝိတုအနုတ္တောပုရိသဓမ္မတရတိသတ္ထာတိဝါမနုဿနာဘုဒ္ဓောဘဂဝါစေတယံတို့လောကမှာရဟန်းအစဘဂဝါအဆုံးရှိတဲ့ဂုဏ်တော်ကိုးပါးနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ဒီလဲလောကမှာပွင့်မလာဘူးလောကမှာဘုရားမပွင့်နော်နောက်တစ်ခုဓမ္မောသန္တေတိယတိဩပါဒမိကောပရိနိဗ္ဗာန်ိကောသံဗောဓဂံမိဒုက္ခတပဝီတိတောဩပါဒမိကောကိလေသာဟောအပုခန္တိကောအငြင်းချင်းငြိအိဇ္ဇငြိအိဇ္ဇနှိုင်းသည့်သံအပြည့်အဝရှိသောပရိနိဗ္ဗာန်ိကောကိလေသာအပုဟုတမြတ်ကိုချုပ်ငြိစေတတ်တဲ့သံအရှိသောသံဗောဓဂမိအရိယမေညာလေးပါးတို့ရောက်စေနှိုင်းသည့်သံအရှိသောဒုက္ကတပဝေတိတောဒုက္ကတာခေါ်ဆိုအပ်သည့်ဘုရားရှင်တို့သာလျှင်ကောင်းစွာဟောကြားပြတာဆိုဆုံးမှနိုင်သောဓမ္မောသာတိသလိယတရားမြတ်ကိုလိနာတိတိယတိဟောကြားတော်မမူ၏လောကမှာဘုရားလည်းမပွင့်ဘူးကိလေသာအပုခတ်သိကိုအငြင်းကြီးငြိမ့်တည်တတ်တဲ့စွမ်းအင်အပြည့်အဝရှိနေတဲ့မဲ့ညာလေးပါးကိုရောက်စေနိုင်တဲ့ဒုက္ကတာခေါ်ဆိုတဲ့ကောင်းသောစကားကိုဆိုတော်မူတတ်တဲ့ဘုရားရှင်တို့သာဟောကြားပြတာဆိုဆုံးမှနှိမ်တဲ့စွမ်းအားရှိတဲ့သစ္စာလေးရနဲ့ဆက်တဲ့တရားစကားလေးဟောကြားတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူး။တရားလည်းမပွင့်ဘူးနော်။သစ္စာလေးပါးကိုထိုးထွင်းသိမြင်စေတတ်တဲ့တရားကိုဟောကြားပြတာဆိုဆုံးမှတဲ့ပုဂ္ဂိုလ်လေလောကမှာမရှိပါဘူး။ဒါပေမဲ့လို့ဘာဖြစ်လဲ။အရင်ဇာပုဂ္ဂလမေဇိမေသုဒ္ဓနာပရိသုပိစ္ဆာကတော်ဟောသည်။ပုဂ္ဂိုလ်တူတ ত্ত্ব တူကမိတိမဒေသမှာသွားပြီးတော့လူဖြစ်ပြီးမွေးဖွားပြီးသောဇဟောတိပညာဝါအာသေလောအနိလမူကောပတိမလောသုဘာတိတဒုဘာတိတသာအထအမိညာတောသောဇပုဂ္ဂလောထောပုဂ္ဂိုလ်တိလည်းပဲပညာဝါနုပညာရှိအသလောမိုင်မဲ့မှုမရှိအနိလမူကောဆွမ်းအမှုလည်းမရှိသုဘာတိတဒုဘာတိတသာကောင်းစွာပြောကြအပ်သောစကားမကောင်းတဲ့ဖြင့်ပြောကြအပ်သောစကားဤအထာအနတိဘက်ကိုအညာတုံတတ်သည့်နားလည်ခြင်းကပရိဘလောသွန်နိုင်သည့်ဟောတိဖြစ်၏ပုဂ္ဂိုလ်တယောက်မိတိမဒေသမှာသွားလူဖြစ်ပြီးဉာဏ်ပညာကလည်းကြီးတယ်မိမ့်မဲမှုလည်းမရှိဘူးသိလိမ့်ပါတယ်ဆွတ်အမှုလည်းလုံးလုံးမရှိဘူးကောင်းကောင်းပြောနေတဲ့စကားရဲ့အနတိဘက်ကိုလည်းတတ်သည့်နားလည်နိုင်တဲ့သောအားရှိတယ်မကောင်းတဲ့ဖြင့်ပြောကြနေတဲ့စကားရဲ့အနှစ်အဋ္ဌကိုလည်းတတ်သိနားလည်နိုင်တဲ့သွန်အားရှိတယ်။ဒါပေမဲ့လို့လောကမှာဘုရားကလည်းမပွင့်မြန်းဘူး။
Neba yang jang dragon jari go hoja biada so so ma bime. Dusa neba go twin pot di min zin nain jet so a chi de dia hore boko le do ma ma chi jamu. Ma chi yin di boko ma ko neba yam la. Mia jamu yang ko biko we etemo eteno adam yogima siri ya wadaya da chiku mio. Ekana dia be ma po neba yaho ya a ka a kwe ma ho de dia de mio be. Imeko bhikkhuve atta ekana atamaya bhima sriya vadaya bhikkhuve chitayanto bhima sriya vadaya medhi hudo miyato ajinko chinto netayin poya atve ekana akha akhwe mahoje diyato di atamaya acheyaka mahoje diyato di imeko atta ishimyo to di ekana diya bhinakule shikhu miya sotya khotari nandaku miya sotya ka gogu miya Kena dia deku korang. Daga, ekena ga, siku. Kena ga, deku ber. Eh deku gumnya sosial sekorang, no? Belum le. Ida bihui dada ke dosa lagi. Ubanu hodi randa mana mudo. Wizan serana tambah nado ke dolo gawe do. Nado puri dada mata rati dada dua menu dana mudo maga awadi. Bihui cinta yang do. Ida iloga nai. Rahanda mandam bodoan, wujud serana tambahan juga do loga bodo. Nurda puri dada madara di dada diwa menu dana bodo pegawa. Rahang kunci tambahan boda kunci, wujud serana tambahan kunci itu beda kunci loga bodo kunci. Dada diwa menu dana kunci, nurda puri dada madara di kunci boda kunci, pegawa kunci kedua bodo. Dadagadosa dadagada miyara mudo piyashini lebe logi loga ne upano kunchum popo ye lara mudi hoji pi ii. Loga ma. Raha asa bhagwa zonjide gono gubani bintuno muda piyashini loga ma kunchum labi. Samosa dini yadi oba dami gopri nipani gotam bota gami dukada bawe dito. Oba dami gongdili da abu huda miyako nyenji nyenzi dato sa ashito. Vinivani go gilita abu khatingo Nyin izi dhato swa asito Dambo dhaka miriya menya lefato yosin naito swa asito Dukata bhavedi to Kondo dhaka go sura mudati Dukata khosu piyashin to Dahli hoja vyata susumha jenga swa naito Dhammo sa disa liya diyamya koli Jiti yeti hoja vyata susumha to munglevi Loka ma piyale puimi Saya jangan jeli dah abu kadin kau ni isi dah deh, so ini abu wasi deh. Saya jendol dah hajar jadah susun mac, naik deh. Hari yang mana lepas tu, yau si dah deh, jadi lihat dia macam boleh hajar jadah susun mac ramuji. Senang jin, ha? Jeli dah abu mimi ni bosu deh, lengan jadi, lagu deh, lengan yang ni kau dah. Oh baru jini tegai di mac, kau ni deh, pungin kau dia, nani deh, baik dah jigo. Kuni kuhane kubali, loba mili rita lau nira leh sija. Dwada mili rita lau nira, moha mili rita lau nira. Mamana ita mizdi asa sida, kiri da abu mili rita lau nira danjati khaniyate bukuri niyaja bari. No? Eri kiri da abu mili rita nyeng da on, nyeng bu su de lau ngay ya di, lugu de lau ngay ya miyo kouta la. Hoba, no? Ta bo dweta nire. Ini juga mungkin cakap jelek bah, joroh tu luar hari. Tapi ram cakap hujan tu, macam kekeula, keke. Tapi ibu tu dah ni, ini juga mungkin cakap sama, joroh luar. Tapi ram cakap hujan tu, macam keke. Namu boh macam mana? Di namu boh sunai bah, joroh tu luar hari. Tapi sunu hujan tu, macam keke. Kili dah abu nyai boh sura, lama jadi, lama keke, lama. Ini kekele, kiri dah abu miri ko, ni sejat deh. So ini abu awasi ni deh, dia ni ko biar holibi. Ini lo jangan jangan ni dia ni ko. Ya on YouTube macam mana? Tengok ni, pasir lo deh. Di kiri dah miri ko, ni on macam ni ko susun. Nampak dandan kiri saya om. Nampak dandan kiri sura, bayau mesra, di jat. Majuannya naga bebo guru itu le. Jadi deh, jadi jengko macam mana bebo guru itu bejau mesra dia majuannya.
ဒီမျိုးပေါ့လေခုနကအကြောင်းမလားလို့အပယ်လေးပုံများထိုးကြတော့ကြမယ်ဆိုရင်ကြံတက်ဖို့ဆိုတာလွယ်ပါ့မလားမလွယ်ဘူးသိကြဖို့ကောင်းနော်ဒါကြောင့်ခုလိုအသိဉာဏ်ရှိနေတော့ဘဝတစ်ခုကိုရထားတဲ့အချင်းခါလေးမှပေါ့ဒီလေသာအပုံမီးတွေကိုငြင်းအေးစေတတ်တဲ့တန်အင်အပြည့်အဝရှိနေတဲ့တရားတွေကိုဘုရားရှင်ကဟောကြားပြတ်တာဆုံးဆုံးမှထားတယ်ဆိုရင်ဒီကိလေသာအပုံမီးတွေငြင်းအေးကြောင့်ဖြစ်တဲ့ဒီတရားကိုရောက်အောင်ယူထားဖို့တော့မကောင်းဘူးလားသင်ကောင်းတယ်ပြင်းပြင်းကြင်ကိုပုံမြအထုပ်ကိုသိကောင်းနော်ကဲနောက်တစ်ခုဒီပုဂ္ဂိုလ်ကဘာဖြစ်လဲလောကမှာဘုရားလည်းပွင့်ပြီဘုရားကလည်းကိလေသာအပုမီးတွေငြင်းအေးစေတတ်တဲ့သွန်ရင်အပြည့်ဝရှိတဲ့တရားတွေကိုဟောပြီပုဂ္ဂိုလ်တို့ကဘာဖြစ်နေလဲအရင်စာပုဂ္ဂလမင်းစင်းပဲသူတနာပတိသို့ပိဿဇတော်ဟောဒီအရင်စာပုဂ္ဂလဤပုဂ္ဂိုလ်သည်လည်းပဲမင်းစင်းပဲသူတနာပတိသူမင်းစင်းမှာတိုက်တို့၌ပိဿဇတော်ပရိသန္တိအဖြစ်မွေးဖွား၍လာရသည်ဟောဒီဖြစ်၏ဘုရားရှင်တို့ပွင့်ထွန်းတော်မူရာဘုရားရှင်ရဲ့ပရိသတ်၄ပါးသင်္ချာရှိရာဖြစ်တဲ့မင်းစင်းမှာဒီသာမှလည်းလုသွားဖြစ်ပြီသောသဟောတိပညာဝအာဇလောအနိလာမူကောပတိပလောသုပါတိတာဒုပါတိတာသာအတ္တအမညာတောသောတာပုဂ္ဂလောထိုပုဂ္ဂိုလ်သည်လည်းပဲပညာဝဉာဏ်ပညာနှင့်ပြည့်စုံသည်ဟောတိဖြစ်၏ဉာဏ်ကြီးတဲ့ဉာဏ်ပညာကြီးမှအာဇလောမိုက်မဲတဲ့ပုဂ္ဂိုလ်သည်လည်းပဲနာဟောတိမဖြစ်ပေအနိလာမူကောမဆွံ့အပ်တဲ့ပုဂ္ဂိုလ်သည်လည်းပဲဟောတိဖြစ်၍နေပြန်၏သုဘာတိတာဒုဘာတိတာသကောင်းသဖြင့်ပြောဆိုအပ်သောစကားမကောင်းသဖြင့်ပြောဆိုအပ်သောစကားဤအထာအနေဒီဘက်ကိုအညာတုံသိရှိနားလဲအခြင်းခါပရိပလောဇွန်နိုင်သည်ဟောတိဖြစ်၏ပုဂ္ဂိုလ်တို့ကြည့်လိုက်မိစ္ဆမဒေသမှာတော့လူဖြစ်ပြီးဉာဏ်ပညာကလည်းကြီးတယ်မိမ့်မဲတွေ့ဝင်နေတဲ့တရားလည်းမဟုတ်ဘူးဆွတ်အပ်နေတဲ့ပုဂ္ဂိုလ်လည်းမဟုတ်ပြန်ဘူးကောင်းသဖြင့်ပြောတဲ့စကားမကောင်းတဲ့ဖြင့်ပြောနေတဲ့စကားကြီးရဲ့အနဲ့ဒီဘက်ကိုတက်သည့်နားလည်နှိမ်တဲ့စွန့်ရင်လည်းအပြည့်အဝရှိနေပြီနော်အယံဘိခဝေဧကောဝါခဏောသတ္တမယောသဗျမစရိယဝါဒယဘိခဝေခိတယံတို့ဧကောဝါတခုနည်းသာလျင်ဖြစ်သောအယံခဏောဤကဲ့သို့သောအခွင့်အခါကောင်းသည်ကဗျမစရိယဝါဒယမင်းဒီဟုသောမြတ်သောအခြင်းကိုကျင့်သုံးနေတိုင်းခြင်းခါသမယောအခါခွင့်ကြီးပါပေသည်ခဏလို့ခေါ်တဲ့အခွင့်ကောင်းကြီးမဲ့ဖို့နိဗ္ဗာန်ရောက်ဖို့ရအခွင့်ကောင်းကြီးဒီတစ်ခုပဲရှိတယ်နော်အဲ့ဒီတစ်ခုကဘာလဲလောကမှာဖျားပွင့်ခြင်းသစ္စာလေးပါးတရားကိုဟောကြားပြတာဆုံးဆုံးမှခြင်းဒုသစ္စာလေးပါးတရားကိုခံယူနိုင်တဲ့စွမ်းအားရှိနေခြင်းအဲ့ဒီအခွင့်အခါကြီးဟာတစ်ခုပဲရှိတယ်အဲ့ဒီအခွင့်အခါတစ်ခုရခဲ့ပါမှသူပုဂ္ဂိုလ်ဒီမဲ့ဖို့နိဗ္ဗာန်ရနိုင်နေပြီတော့လောကမှာဘုရားလည်းပွင့်ပြီဘုရားလည်းဟောပြီဒါပေမဲ့လို့ဒီတရားကိုတက်ပြီးနားလည်နိုင်တဲ့ဉာဏ်ပညာအစဉ်အတန်မိမိမှာမရှိကြဘူးဆိုရင်မိမိဒီတရားရနိုင်မှာမလားရနိုင်ဘူးဒါကြောင့်ဒီဘဝမှာပေါ့လေအခုလိုသမထဝိပဿနာဘာဝနာတွေကိုကြည့်ညာချက်ကိုပေါ့များအထုတ်ခြင်းဒီမေဖို့နိဗ္ဗာန်ကိုပါရမီရဖျော်စွာရခြင်းနဲ့ရမယ်မရရှိခဲ့မယ်ဆိုရင်နောက်တစ်ချိန်မေဖို့နိဗ္ဗာန်ရဖို့ရအတွက်မျိုးစင်ကောင်းနေတော့ဖြစ်မသွားဘူးလားဖြစ်သွားနိုင်နေနော်ဒါကြောင့်ဘုရားရှင်ကသုဆုံးမယ်အနေနဲ့ဂါထာလေးတွေဆက်ပြီးတော့ဟောထားတယ်မနုဿအလပန္နဒါနာတတ္တမေသုဘဝေတိတေယေခဏနာလိကိသံတိအတိနာမင်းတိတေခဏံမနုဿလာဘလူရခဲ့လာတဲ့လူအဖြစ်ကိုရရှိခြင်းကိုလတ္တနာရရှိကြကုန်သည်ဖြစ်ပေ။သုဘဝေတိတေကောင်းစွာအပြာအဖြစ်ဟောကြားပြတာဆုဆုံးမတော်မူအပ်သောတတ္တမေသူတော်ကောင်းတရား၌ယေအကျဉ်တတဝါတို့သည်ခဏမဖွနိဗ္ဗာန်ရရအခွင့်တုအခါတုအခါကောင်းဆိုတဲ့ခဏကိုနာတိကင်းစန်းတိမသိရှိကြလေကုန်။ဣထုကဲ့သို့သောမသိရှိကြတဲ့ပုဂ္ဂိုလ်တို့သည်ခဏမဖို့ရရအခွင့်ကောင်းကြီးကိုအတိနာမင်တိကြောလောလွန်မြောက်၍သွားကြလင်ကုန်၏လူဘဝတော့ရပြီဒါပေမဲ့လို့ကောသောဟောကြားပြတာဆုံးဆုံးမှထအပ်တဲ့တတ္တမအမြင်ရတဲ့သူတော်ကောင်းတရား၌ခံယူနိုင်တဲ့စွမ်းအားမရှိကြဘူးတတ္တိနားလည်းဖို့မရှိကြဘူးအဲ့ဒီတတ္တိနားလည်းမှုမရှိတဲ့သို့တော်ဘာရိဟာပါရှိကြတယ်လေ
မဖို့နိဗ္ဗာန်ရနိုင်တဲ့အခွင့်ဒုအခါတို့ကြီးကိုကြော်လွန်လွန်မြောက်ပြီးသွားတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်။သခန်တရားနာလောကမှာဘုရားရှင်တို့ပွင့်တာပါနော်။ဘုရားရှင်တို့ပွင့်တဲ့အချိန်ခါမှာလဲမဖို့နိဗ္ဗာန်ကိုရစေနိုင်တဲ့သွားရင်ရှိတဲ့တရားတွေကိုဘုရားရှင်တို့ဟောကြားတယ်။ဟောကြားပြီးမဲ့လို့ဟောကြားတဲ့တရားကိုတတ်သိနားလည်နိုင်တဲ့သင်္ချာမရှိကြဘူး။ အဲ့ဒီမရှိတဲ့ပုဂ္ဂိုလ်တွေဒီမေဖို့နိဗ္ဗာန်ရနိုင်တဲ့အခွင့်ကောင်းကြီးကိုကြော်လွန်လွန်မြောက်သွားတဲ်ပုဂ္ဂိုလ်တွေဖြစ်ကြတယ်။နာမည်ကျော်ဖြစ်တဲ့သဗ္ဗတိယံဒီအုတ်စုကြီးကြပေါ့။အရှင်ဒေဝတ္တတို့ကြီးကြပေါ့နော်။ဘုရားရှင်လည်းမတွေ့ဘူးလား။တွေ့တယ်။သစ္စာလေးပါးတရားတွေကိုလည်းမနာရဘူးလား။နာကြရတယ်။ဒါပေမဲ့မေဖို့နိဗ္ဗာန်ရသွားကြလား။ရသွားကြဘူး။နော်။အခွင့်ကောင
Sadasi grahesi loge obisanti tathagata. Imalave ee. Megata ariya mediya ee. Andraya yika andra gojilo dajya gondo. Bahumyaswa gondo ekhana ekhana diya dhoko hota hoja bhyata sosumha dhoku akhe levi. Ekhana diya bhanabha ho lai le. Shibha. No? Ariya mego. Maya on Andre Bulo nine swain she need Ekana Diari Miaswangafia Hoja Bibi No Logi Loganai Datagada Datagada Miyada Buddha Damadam Buddha Vyasin Dodi Kadasi Grahesi Dian Dakan Naidali Ovisandi Pintron Bobo Yu Lara Muja Ligo E Logama, Dadagada, Amiyada, Yasini, Sura. The Kantia mother, Pointum Bobodo, Mujin Kide, Amiyada, Pointed, I hope, La. Mohoku. The Dandamoki, Budanya, Logada, made to don't lava. Manoda, Madi, Lavosa, Dadama, Daza, Didana. Alawayami, don't, Data, Atagami, Nazanduna. Katang vijinya dadama khano vima ube zaga khanadi dahi dosanti niriyami dhamabhita Logadami logadhe dudraun labba ayilon yage la swadho Ya ajimbodo badanwa ma khanago Samukhi bodhan miyaswabhya imyamokhi vipshi abhe I Yidan to Miamokin did a photo band at Noama Kanago Landa Yaki Jago, not that the water was he. Put in the log of my pair, win it. Pair winners, Raga, and no yagged it, don't love the Kube. Pair winner and cargo, photo band at Noama Kanago, covering. Photo bandas, Raga, Bodaga, Pair, Obadaga, went on the Mojin, Noamaga, Gogu Mio, Kanaga, Mepo Niba, Yanin, a quaint and last. When I got Mepo Niba, Gomia, named it a quaint langum, Yasa, Yaga, Ekana, Dia, and Nida, Benaku, Holiday, Shiku. Mepo Niba, Yanin, a quaint and Kanago, the Kube Hore, and I got Gogu Mio, no? That any Gogu Mio, Bodo Bada, Noama, Kanalo, Kovare. Any Bodo Bada, Noama, Kanalo, Kosu Ade, Piazinu, Buenhondo, Puentron Bobodo, Mujinsu, the Kanadi. Do don't love Logama, a long young name Gage, the other good day. Yan and Gage, the other good name, good dog only, the Muki, Buddha, Yemo, Yenzain, Pedro, Miniabula, Pedro Yam. Not a good. Manoda, Mani, Lava, Zalu, if you go Yagin, the Lagao. Madama does I did another Dadama Domia, Dadanaromia Jigo, Hojaja, Dasuma, or Mujin Gulagong. The Muki, Buddha, Yamoki, Pia Be. Payaji, Buddha, Mulavi, Dagu, Yamokima, Tinsanini. Luke Golemido, Miabula, Yanini, Dalem Yamope. Not a good. Madama Domia, Dadanaromia Gine, Sister needed Yazgari, Hojajin, Raladini, Meshibula. ဒီနေ့ဒါလည်းမြတ်မောက်ပဲအဲ့ဒီလိုမြတ်မောက်ခေတ်မှာအခုလိုဂျုံနေရဂျုံနေရတဲ့အခါကျတော့ဘာဖြစ်လဲတဏ္ဍာထောဘုဒ္ဓဘာသာနဝမခဏ၌
ကထံဘေဘုံဘေဘံဘေနိလံအဖြင့်တတ္တမတတ္တမသုံးများတဏ္ဍရောမြတ်ကြီးကိုဝိဇိညာတိရှိကြကုန်ဝိဇိညာတိကြီးကြရပါကုန်အနိဣတိဤသို့နှလုံးပတ်၍အထာဂါမေနမိမိအကျိုးစီပါကိုလိုလံတောင်းတလျက်ရှိသောဇန္တုနာတတ္တဝါသည်ဝရမီတုံကြိုးစားအထောက်ခြင်းကအလံတည်တည်လျောက်ပါလှပါ၏။ အလုံးကြုံခဲ့တဲ့ဘုရားရှင်ရဲ့ဘုဒ္ဓဘာသာနဝမခန္ဓာကြီးနဲ့လာကြုံပြီးကြုံလိုက်တဲ့အချိန်ကမှဒီဘုရားရှင်ကလည်းမိမိလည်းလူအဖြစ်ကိုရရှိပြီဘုရားရှင်ကလည်းတတ္တမသုံးများသာသနာလို့ခေါ်ဆိုအပ်တဲ့ပရိယတိသာသနာပရိပတိသာသနာပရိဝေဒသာသနာလို့ခေါ်ဆိုအပ်တဲ့သာသနာသုံးရကိုဟောကြားပြတ်တာဤတော်ပြီးတော့ဆုံးဆုံးမှနေပြီ။အဲဒီလိုဆုံးဆုံးမှနေဒီဘုရားရှင်ရဲ့အဆုံးအမတရားတော်ဒီကို
င်းကြံကြုတ်ကိုပွားများအထုကိုသိကောင်းနေဆက်ပြရတဲ့တိတ်တုံးထန်နော်ခဏဝေမဥပိဇ္ဇကဝေစင်စင်ဧကအမအဖြင့်ခဏဗုဒ္ဓဘာဒနုဝမခဏကိုမဥပိဇ္ဇကကြွလောလွန်မြောက်ဖြင့်မတော်ပါစေလင်ဘုရားပွင့်တော်မူခြင်းဆိုတဲ့ဤဗုဒ္ဓဘာဒနုဝမခဏခဏဝေမဥပိစ္စကဝေစိစိဧကံအမအဖြင့်ခဏဘုဒ္ဓဘာသာနုမခဏဟုခေါ်ဆိုအပ်တဲ့အခင်ကောင်းကြီးကိုမာဥပိစ္စကကြောလာလွန်မြောက်ဖြင့်မတော်ပါစေလင်မြတ်စွာဘုရားတို့ပွင့်ထွန်းပေါ်ပေါက်တော်မူခြင်းလို့ခေါ်ဆိုအပ်တဲ့ဘုဒ္ဓဘာသာနုမခဏဆိုတဲ့အခင်ကောင်းကြီးကိုတော့စဉ်စစ်ကြောပြီးတော့မတော်တယ်ဘူးနော်ဘာဖြစ်လို့လဲခဏတိတာဟိသောစန္ဒီနိရယံမိသမပိတာခဏတိတာဗုဒ္ဓဘာသာနမခဏကိုကြော်လွန်လွန်မြောက်၍သွားကြကုန်သောသူတို့သည်မိရယမိငရေ၌သမမိတာဆက်ရောက်ကြရကုန်သည်ဖြစ်၍သောစံတိဆိုရင်ပူဆွေးငိုကြွေး၍နေကြရလေကုန်၏ဗုဒ္ဓဘာသာနမခဏကိုကြော်လွန်လွန်မြောက်သွားတဲ့ဒီပုဂ္ဂိုလ်ဒီဟာညာတော့အဖြစ်ပေါ့နော်ငရေရောက်ကြတယ်ငရေရောက်ပြီးတော့ဒီငရေကြတဲ့အချိန်ကကြတော့မှဘာဖြစ်လဲဆိုရင်ပူဆွေးငိုကြွေးပြီးတော့နေကြရရဲ့ဒီလိုဆိုရင်ဒီဘုဒ္ဓဘာသာနမခဏလို့ခေါ်ဆိုအပ်တယ်ဘုရားရှင်တို့ပွင့်ထွန်းတော်မူခြင်းဆိုတဲ့အခါအခွင့်ကောင်းကြီးကိုကြော်လွန်လွန်မြောက်အောင်ကျင့်နေမှာမလားမကျင့်နေဘူးကျုံးကြိုက်တုံးလေးမှဘုရားဟောထားတဲ့ဒီမညာပုံညာရရှိဖို့ညာကျင့်ဖို့မကောင်းဘူးလားသိကောင်းတယ်နော်ဒီတဇေနံဝိရာတေတိတ္တဓမ္မသနိယာမတံဝဏိသောဝအတိတ္ထောစိရတံအနုတ္တပိတ္တိဣဒဤဘုဒ္ဓဘာဒနဝမခဏ၌ဗတ္တမတာတ္တမသုံးဖြာသာသနာတော်မြတ်ကြီးဤနိယာမတဏိယမသဘောဟုခေါ်ဆိုသောနန္ထောအရိယမတရားကိုဇေဝိရတေတိအကြွေချွင်ရင်းစေညာံပုဂ္ဂိုလ်တယောက်သူကြစေနော်ဘုရားကြီးရဲ့မတ္တမလို့ခေါ်ဆိုအပ်တဲ့တရကောင်းတရားတွေရဲ့ဂိမ့်တည်မြဲနေတဲ့ဏိယမသဘောလို့သတ်မှတ်ထားတဲ့တရားကဘာတရားလဲလို့မေးရင်အရိယာမေတ္တရားပဲအဲဒီအရိယာမေတ္တရားနဲ့မြတ်အကြွေလဲချော်သွားခဲ့မယ်ဆိုရင်ပုဂ္ဂိုလ်တယောက်ပဲနော်အဲဒီလိုလဲချော်တဲ့ပုဂ္ဂိုလ်ဟာဘာဖြစ်တယ်လဲအတ္တိဝဏိသောအတ္တိတ္ထောမိမိအကျိုးစီးပွားကိုလွန်မြောက်သွားစေသောဝဏိသောဟောဂုံတယ်ကဲ့သို့သီရတံနိဉ္ဉံသန္တရာရှင်မင်းသောအချိန်ကာလလတို့ပါလို့အနုတ္တပိတ္တိအစဉ်တိုက်ဆိုင်ပူပန်း၍နေရတတ်ပေ၏ဂုံတယ်တဥ္စုကြပါစို့ဒုနည်းမှာဂုံပစ္စည်းတွေတော့ရှိနေတယ်ရောင်းဝယ်ဖောင်ကားမှုတွေသွားပြီးပြုလုပ်မယ်ဆိုရင်အကျိုးစီးပွားဖြစ်ထွန်းနိုင်တယ်ဆိုတဲ့သတင်းကောင်းကြားတယ်။အဲဒီလိုကြားပါလျက်နဲ့ဒီကုန်းတဲ့ကမသွားဘူး။ရောင်းဝယ်ဖောင်ကားမှုလည်းမလုပ်ဘူး။မလုပ်တော့တကြတကြသတင်းကောင်းကြားနေတဲ့ကုန်းတွေကသွားပြီးတော့ရောင်းဝယ်ကြတယ်ဖောင်ကားကြတယ်။ကုန်းတွေရဲ့လုပ်ငန်းတွေပြုလုပ်လိုက်တဲ့အချိန်ခါမှာအကျိုးအမြတ်တွေများစွာရရှိသွားကြတယ်။ဘုရားဘာတွေအကျိုးအမြတ်တွေများစွာရရှိပြီဆိုတဲ့အချိန်ခါကြတော့မှဒီသတင်းကြားလိုက်တဲ့အခါကျတော့ဒီကုန်းတွေကသိထဲမှာအကြီးကျယ်မချမ်းမသာဖြစ်သွားတယ်။အဲဒီကုန်းတွေလိုမဖြစ်ပါစေနဲ့နော်။အဲဒီကုန်းတွေလိုမဖြစ်ပါစေနဲ့ဆိုတော့ကဘာပြောတာလဲလို့မေးတော့
جين لي مين لي لي مين ما لو قصو أدي تو أريا مدياكو مياجي أو مجنة بقو ديدي تو أريا مديانة لقشو دوري بقو لي شجاي لقشو بيسلوشين كنكا ميمي أجوزي باري قول لم يو دوري قوندي ها نوم دات دفن بوبانيا دلو أريا مديانة لقشو دوري بقو مانغيين لنوم دات دفن لنين نادرا كمين جوادو أشينكا غالدو بالوم وبان بيرو نيا بلي مين بلو خطا ففلو لأ سدونا بكوي اريا دسانا نانو بودا ابري ويدا يوامي داني غامي مدانا داندا ويدا نادري داما مين سيوا دوما كنسا بكوي چدا ياندو مامي سيوا غافيا دي لغان دوما كنسا دين چدا دو دي لغان ايهون ايدو غلو ايهون ديغا مدانا ايدو غلو شليا لا زادا ناندرا كي غلا بلو سدونا ريا دسانا ريا دسا ليا ديام يدوكو نا نوبودا نوبودا نيامشي قرأي ميخوط فاق مدين من جنجاو عبري ويدا عبري ويدا نيامشي لأي قرأي ميخوط فاق مدين من جنجاو ناندا ويدا توبوا ما إيبوا إيبوا ما توبوا دو تبيان بيان بيان جني جسا بيدوا كجايا لبي ناندا ريدا تكودوا بوالي لبي تاكا تاكا جني جسا بيدوا كجايا لبي ဒေဇာလေးရတရားမြတ်ကိုအနုဘောဒညာပတိဝိဒညာတို့ဖြင့်ကိုယ်တိုင်းမြတ်မှာဖွင့်ဖို့မသိမမြင်ကြတဲ့အတွက်သင်ချင်းသားတို့တစ်ပြေကောငါဖျားကောဒီလောက်ရှင်လျက်တဲ့သန္တရာကြီးမှာဟောဘွားမှာဒီဘွားဒီဘွားမှာဟောဘွားတပြောင်းပြောင်းပြန်ကြီးလေးကျဆပြီးတော့ခေကြရတယ်တခုတော့ဘွားမလည်းပဲထက်ခံထက်ကကြီးလေးကျဆပြီးတော့ခေကြရပါတယ်ဆိုပြီးဒီလိုဟောထားတယ်။ဘယ်မှာကြီးလျက်တယ်ဆိုတာ ਨੇ ပတ်တယ်လို့ဟောတာနော် သာဓာရောအပါယတကကိဟပရိသသတိဖြစ်ဟောဓမ္မပဒအထက်ကရမြတ်မှာဖွင့်ဆိုထားပါတယ်။ဘာသာတော်သာမောဟမမနအစရှိတဲ့ဒီကိရိတာအပုမိတွေကိုငင်းအောင်မနှိမ့်နိုင်တဲ့သရဝါဒီအဖို့အပယ်လေးကိုဒီကိုအုပ်ကိုအိမ်ပဲ။ဘယ်မှာသရဝါဒီဒီကျင်းရတာများတယ်။အပယ်လေးဘုံမှာကျင်းကြီးကျဆရတာကပို့ပြီးတော့များတယ်။ဒုက္ခတိသန္တရာဆရာကတခါတည်းအလယ်ဘက်လာတာနဲ့သိတူတယ်တဲ့က လေရင်ရောပြည့်ကြီးကလည်းသူကဘယ်လိုဆုံးမထားလဲငါကတကြွမမနာနဲ့လောဘဒေါသအစဖြာသာမိမ္မာစွာလှအတ္တမကိုဝေကမလာကိရှင်ကွာအောင်ခန္ဓာမပွားအပြင်းများမှုလေပါပေရောနေအိမ်သာဟုသိမ္မာစွက်ကတတိကြလောငါကသူပြီးထုံလက်တက်ကြွနေတဲ့မမနာတရားဒီရကတရားဒီဒေါသတရားဒီမောဟတရားဒီ အစပြန်နေတဲ့ဒီကိလေသာအပုမိတွေကိုညှင်းအောင်သမထဥပဒနာဘာဝနာဆိုတဲ့ကျင့်ဝတ်ပရိပတ်တွေကိုတကယ်လက်တွေ့ကျင့်ကြံကြောက်ကိုပေါင်းများအထုပ်ပေါ်ရန်အတွက်အပြင်းထူနေကြမယ်ဆိုရင်တဲ့ဘာဖြစ်မလဲငါငါတကြွမမနာနဲ့လောဘဒေါသအစပြန်သာမိမ္မာစွာလှအတ္တမကိုဝေကမလကိရှင်ကွာအောင်ခါကမပွားအပြင်းများမှု လေပါပေရဝနိအိမ်သာဟုသိမ္မာစွက်ကတတိချက်လောအပယ်လေးဘုံဒီဘလူအိမ်လဲမိမိအိမ်မဲနိအိမ်မဲအပယ်လေးဘုံဟာနင်တို့ယူပါပဲလို့အဲ့ဒီလိုသိတဲ့မှာကြွမှတ်ထားပါဆိုပြီးဒီလိုဆုံးဆုံးမှတ်ထားပါရေကိုကြည့်ပြီးဆုံးဆုံးမှနေတဲ့လိုမျိုးတော့အခုဘုရားဟောနေတဲ့တရားလေးနေနော်ဣဒံစေနဝိရာတိတိတတ္တမတ္တနိယာမတ္တ ဝါနိသောဝအတိတ္တသောစိရတံအနုတပိတ္တတိဣဒာဤဘုဒ္ဓဘာသာနဝမခဏ၌မတ္တမန္တသူရောကောင်းတရားဤနိယမတ္တံနိယမန္တဘောဟုခေါ်ဆိုအပ်သောနန္ထောအရိယမေတရားကိုစေဝိရာတိတိအကရွေ့ချွတ်ချောစေညာအတိတ္တံသောမိမိအကျိုးစုပါကိုလွန်မြောက်စေသောဝါနိသောဝကုန်တော်ကဲ့သို့ လောထောအရိယမင်းနှင့်လွဲချောရွေ့သွားတဲ့ပုဂ္ဂိုလ်သည်ဒီရတံနိညင်သန္တရာရှင်ဖြစ်သောအချိန်ခါကာလတို့ပတ်လို့နုတပိတ္တတိအစဉ်တည်းစိတ်ပူပန်၍နေရပေလိမ့်မယ်။ဘယ်မှာသွားပြီးပူပန်နေရမလဲ။အပယ်လေးဘုံမှာသွားပြီးတော့အစဉ်တည်းစိတ်နိညင်သန္တရာရှင်ဖြစ်သောအချိန်ခါကာလတို့ပတ်လို့ပူပန်နေရလိမ့်မယ်။ဘုရားဟောထားနော်။
ကြောင့်အဝိဇ္ဇာနိဝတ္တောပောတ္တတမအပ္ပရာတိကိုဇာတိမရဏသန္တရံစီရံပစ္စံတို့ဘုဒ္ဓတိ။ဗဒ္ဓမံဗဒ္ဓမံဒုရောကောင်းတရားကိုအပ္ပရာတိကိုချွန်လွှဲစေတတ်တဲ့ပုဂ္ဂိုလ်သည်ဗဒ္ဓမံဒုရောကောင်းတရားကိုအပ္ပရာတိကိုလွှဲချောရွေ့သွားတဲ့ပုဂ္ဂိုလ်သည်ခုနကအရိယာမတ္တရားလို့ခေါ်ဆိုအပ်တဲ့ ဒုရောကောင်းတရားနဲ့လွဲချော်တော်တဲ့ပုဂ္ဂိုလ်ဒီဘာဖြစ်မလဲ။တတ္တမအရိယာမတ္တရားဟုခေါ်ဆိုအပ်သောဒုရောကောင်းတရားကိုအပ္ပရာတိကိုလွဲချော်သွားတဲ့ပုဂ္ဂိုလ်ဒီအပ္ပရာတိကိုလွဲချော်၍သွားသောအဝိဇ္ဇာနိဝတ္တောအဝိဇ္ဇာနိဝရဏတရားဒီပိန်ဖုံးကာစီအပ်သောပောသောတတ္တဝါသည်အဝိဇ္ဇာနိဝရဏတရားကလည်းပိန်ဖုံးခံရတယ်။တတ္တမလို့ခေါ်ဆိုအပ်တဲ့အရိယာမဲ့အထွတ်တန်ထားတဲ့ဒုရောက
ကိုယ်တော်ဒီမှာယုတ်တည်နန္ဒီကိုစနစ်ကြီးကျွတ်တဲ့ယောဂီများတော့နားလည်ပါတယ်နော်။ ယုတ်လျအစုဘုံနန္ဒီအစုဘုံမရှိတယ်လို့သိရင်ဒီသီလည်းမှန်တယ်။အကြောတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံလို့သိရင်လည်းဒီသီလည်းမှန်နေပါတယ်။ဒါဖြင့်လည်းအဲ့ဒီလိုမသိဘဲကြောင့်များလှမ်းပြီးတော့ယောက်ျားမိမှာပုဂ္ဂိုလ်သားဓာတုနာမြတ်စွာဘုရားပြီးကြရင်ဒီအသည့်ဒီမှားလားမှန်လား။မှန်တယ်။အဲ့ဒီအသည့်မှားမှုအဝိဇ္ဇာနိဝရဏတိကြီးကဘရဝတိယ ဉာဏ်ပညာမျက်စိကိုမမြင်အောင်ပိတ်ဖို့ကာစီထားတယ်။ဒါကသားလို့မှတ်တယ်။ဒါကသမီးလို့မှတ်တယ်။ဒါကယောက်ျား။ဒါကမိန်းမ။ဒါကလူ။ဒါကနတ်။ဒါကမြမစသည်ဖြင့်ဒီလိုအတိမှအောင်ပိတ်ဖို့ကာစီထားတယ်။အဲ့ဒီလိုအဝိဇ္ဇာနိဗ္ဗာန်ရဲ့ပိတ်ဖို့ကာစီမှုတန်တဲ့ကိုခံရတဲ့ဒီသဘောဒီဘာဖြစ်မလဲ။မန္တမအရိယမတ္တယဟုခေါ်ဆိုအပ်တဲ့သဘောကြောင့်ဒီကောအပရာဒီကောလွဲချွန်၍သွားစေတတ
တိပိဖုံကသိအတောဘောဓောတတဝါတိဓာတိမရဏသံသာရံပရိသန္တိအဖမ္မအတ္တတိနိယဖြင့်ဇတိတရားဒီကျေပစ္စည်းအချင်းမရဏတရားထင်ရှားရှိနေတဲ့သန္တရာကြီးကိုတိရံနေမြင်နေမြင်သန္တရာရှင်မြင်စွာသောအချင်းခါကာလတို့ပတ်လို့သစ္စာနုဘုဒ္ဓတိအစဉ်တစိတ်အဖမ္မအတ္တခံစား၍နေရပေလိမ့်မယ်အရိယာမဲ့လို့ခေါ်ဆိုအပ်တဲ့တရောကောင်းတရားကိုလည်းလွှတ်ချသွားပြီအဝိဇ္ဇာနိဝရဏတရားကလည်းပြေဖုံခံရပြီအဲ့ဒီတတ္တဝါဒီမဖြစ်မလဲပရိဏနိယတဲ့သန္တရာအဖမ္မတ္တတေကျေပစ္စည်းရတဲ့သန္တရာအဲ့ဒီသန္တရာကြီးကိုသူကြော်လွတ်လွန်မြောက်လို့ရနိုင်မလားမရနိုင်ဘူးမရနိုင်တဲ့အတွက်ဘာဖြစ်မလဲနေမြင့်သန္တရာရှင်မြင့်သောတော့အချင်းခါကလပတ်လုံးအစဉ်တစိုက်ဒီပရိဏနိယတဲ့ဒုက္ခဘဝရဲ့ဒုက္ခနာရတဲ့ဒုက္ခလေရတဲ့ဒုက္ခတွေကိုအဖမ်းမအထက်တဲ့တဘောမိတဘောခံရပြီလိမ့်မယ်ဟမ်ဘယ်လိုပုံကိုယ်ရည်လဲလို့မေးလိုက်တော့ခုနကပြောခဲ့တဲ့အတိုင်းပဲဘုဒ္ဓဘာသာနောမခဏနဲ့ကြုံနေပါလျက်နဲ့အခွင့်ကောင်းကြီးနဲ့ကြုံနေပါလျက်နဲ့ဒီအခွင့်ကောင်းကြီးမှရရှိနိုင်တဲ့သတ္တမလို့ခေါ်ဆိုအပ်တဲ့အရိယာမဲ့အထွတ်တန်ထက်တဲ့သရောကောင်းတရားတွေကိုမိမိကလွဲချော်အောင်ကျင့်နေတဲ့ပုံကိုဖြစ်တယ်ဟမ်အရိယာမဲ့တရားကဒါလျင်ပရိနန္ဒီနိယတဲ့ဒုက္ခဘဝရဲ့ဒုက္ခနာရရဲ့ဒုက္ခတရားရဲ့ဒုက္ခဒီဒုက္ခအဝဝသန္တရာဒုက္ခအဝဝမှာထုတ်ဆောင်ကဲတင်နှိမ့်တဲ့သွမ်းအားရှိပါလားဒီလိုသန္တရာဝစီရဲ့ဒုက္ခတွေမှာထုတ်ဆောင်ကဲတင်နှိမ့်တဲ့သွမ်းအားအပြည့်ဝရှိနေတယ်ဒီအရိယာမေတ္တရားကြီးဟာဘုရားပွင့်တဲ့အခါမှာသာလေရရှိနိုင်တဲ့အခွင့်ကောင်းတစ်ခုဖြစ်တဲ့အဲ့ဒီအခွင့်ကောင်းကြီးကိုမိမိကလဲချော်သွားပြီလဲချော်သွားလို့ရှိရင်နောက်တဲ့တစ်ဖန်ဥပေဇိုးကြီးနဲ့တွေ့ရမယ်နာဘိဇိုးကြီးနဲ့တွေ့ရမယ်၊ဒေဘိဇိုးကြီးနဲ့တွေ့ရမယ်။အဲဒီလိုဩဘိဇိုးကြီး၊နာဘိဇိုးကြီး၊ဒေဘိဇိုးကြီးနဲ့တွေ့ရုံနဲ့လားဆိုတာမဟုတ်သေးဘူး။ဩဘိဇိုးကြီးဆိုတဲ့ဒုက္ခ၊နာဘိဇိုးကြီးဆိုတဲ့ဒုက္ခ၊ဒေဘိဇိုးကြီးဆိုတဲ့ဒုက္ခဒီဒုက္ခတွေခံစားရတာဘယ်မှာတော့ပြီးခံရမလဲလို့မေးရင်လေ
ဒီဘုံရအဖြစ်အများအဖြစ်အပယ်လေးဘုံမှာပဲသွားပြီးတော့ခံရလိမ့်မယ်ဒုက္ခတိသံသရာမှာကခဏခက်တဲ့တခါတရံလေးသာလာပြီးတော့ဒီဥဏ္ဏတည်းဒုက္ခပြီးတွေကိုခံရမှာဖြစ်တယ်အပယ်လေးဘုံမှာပဲခံရအပယ်လေးဘုံဒီတရားလေးကိုအုပ်ကိုအင်ကြီးတာဖြစ်နေတယ်ဒါကြောင့်ကိုအင်လေးကိုကိုခဏခဏပြန်ပြန်ပြီးထန်းကြည့်တာကိုမလိုဘူးလားလိုတယ်နည်းနည်းလေးမျိုးဆောင်ထုတ်ကြည့်ရနော် အကယ်၍မြင်သာပေါ့လွဲကြွန်သွားကြမယ်ဆိုရင်ဒီအင်္ဂုတော့ငါပြန်ရောက်တော့မယ်ဆိုတာလေးကတော့ကိုယ့်ကိုယ်ကိုခဏခဏတတိပေးဖို့မကောင်းဘူးနော်။ဟုတ်ပါရဲ့နော်။ဒါကြောင့်ရေစာလတ္တမနုဿတ္တံတတ္တမေသုဘဝေတိတေအကံသုံးတတ္တဝဇ္ဇနာခရိတံဒီကရွန်တိဝါ။ရေစာအခြင်းသူတော်ကောင်းတို့ဒီကမနုဿတံလို့အဖြစ်ကိုလတ္တံရရှိကြကုန်ပြီဖြစ်ပေ။ တတမေတတမသုံးပြသူတော်ကောင်းတရားနှိုက်သုဘဝေတိတေကောင်းစွာအပြားအဖြင့်ဒီစေအတော်တတမေသူတော်ကောင်းတရားနှိုက်တတုဝေသနံမြတ်စွာဖျားရှိဤတရားစကားတော်ကိုအကံသူရှိကလည်းလိုင်နာပြုခြင်းကြလေကုန်ပြီပရိသန္တိနောင်၌လည်းပဲလိုင်နာပြုခြင်းကြပေကုန်လက်တံကရွန်တိဝါယခုမူလည်းလိုင်နာပြုခြင်းနေစေဖြစ်ကြပေကုန်၏ တချို့တချို့ပုဂ္ဂိုလ်နော်အလွန်ရခဲ့တဲ့လူအဖြစ်ကိုရရှိပြီးရရှိပြီးတဲ့အချိန်ခါမှာကောင်းစွာအပြတ်အဖြစ်ကိုယ်ကိုယ်ပြောပြသိစေတတ်တဲ့တတ္တမတရားလို့ခေါ်ဆိုအပ်တဲ့သူတော်ကောင်းတရားတွေကိုသူတော်ကောင်းတရားတွေရှိကြတယ်အဲ့ဒီသူတော်ကောင်းတရားတွေကိုကြားနာခွင့်ရရှိတဲ့အချိန်ခါမှာဘာလို့ကြတယ်လဲခရီးရှင်ရဲ့အဆုံးမှာတရားစကားတွေကိုဟောရှိရှိသံသရာကြီးမှလည်းလိုက်နာကျင့်သုံးခဲ့ကြတယ် နောင်နဲ့သန္ဓရာကြီးဆိုတာသင်္ချာရှိနေခဲ့ရင်ဆက်လက်ပြီးလိုက်နာပြင်ပြန်ကြိုးကိုပေါ်မြတ်အထုတ်မယ်ယခုလဲကြုံနေတဲ့အချိန်ခါမှာဘုရားရှင်ရဲ့အဆုံးအမကိုလိုက်နာပြီးပြင်ပြန်ကြိုးကိုပေါ်မြတ်အထုတ်နေတယ်ဘယ်လိုပုဂ္ဂိုလ်တွေလဲကြည့်ပေါ့နော်အရှင်သာရိပုတ္တရာတို့ဆိုရင်တသင်္ချေနဲ့ကမ္ဘာတသင်္ချေပြီးတော့အနုမတ္တတိဘုရားရှင်သန္ဓရာတော်ကနေပြီးတော့ဘုရမဘုရားရှင်သန္ဓရာ
ကိုယ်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 
ဖျားခြင်းတို့သောဟောကြားပြတာဆိုဆုံးမှနိုင်သည့်သွန်အင်းရှိ၍နေသောဝါဒဒကတဘဝေဒီတပြခြင်းတို့သာအပြအပြင်ဘွယ်ဘွယ်ပြပြဒီစဉ်နှိုင်းတော့ဒီစဉ်နှိုင်းသောသွန်အင်းရှိသောအနုဒရံအတ္တသောအမြတ်ဆုံးဖြစ်သောဗြဟ္မာသရိယမေဃဗြဟ္မာသရိယကိုဝါဒဒနာဗြဟ္မာသရိယမေဃဗြဟ္မာသရိယဟုခေါ်ဆိုအပ်တဲ့ခြင်းစဉ်ကိုဗြဟ္မာသရိယခေါ်တယ်မြတ်တဲ့ခြင်းစဉ်နော် အဲ့ဒီခြင်းစဉ်တွေဒီအနုဒရာဘယ်ခြင်းစဉ်နဲ့မှမတူပါဘူးတဲ့အသာဆုံးအမြတ်ဆုံးဖြစ်တယ်မြန်မြန်လေးစဉ်းစားကြည့်ကြပါနော်ခင်ဗျာတို့နောက်ကြတဲ့နှစ်ပေါင်း30ကျော်ဟိုကဲ့လောက်ကဆက်ကြပါစို့အမေရိကန်ကကမ္ဘာဘာသာပေါင်းစုံကိုလိုက်ပြီးသူတည်တနာလုပ်နေတယ်ဆိုတဲ့အမေရိကန်ဘုန်းတော်ကြီးတဦးဆက်ကြပါစို့ခင်ဗျာဘုန်းတော်ကြီးတဦးကမ္ဘာအေးရောက်လာတယ်ရောက်လာတဲ့အချိန်ခါမှ
ဟုတ်တယ်တရားတော်မှာဒီလကျင့်စဉ်ပိုင်းဆိုင်ရာကျင့်ရင်လည်းပြည့်စုံပါလေ။ဓမ္မာတိဆိုင်ရာကျင့်စဉ်နဲ့ကြည့်လိုက်ရင်လည်းအမတန်ပြည့်စုံတယ်။ပညာကျင့်စဉ်ပိုင်းဆိုင်ရာကြီးမဲ့ဆိုရင်လည်းအမတန်ပြည့်စုံတယ်ဆိုပြီးသူကထည့်ဟောသွားတယ်။ဟောပြောပေါ်ပြီးတဲ့အချိန်မှာတချို့ကိုရောတွေကသူ့မေ့ကြည့်တယ်။ခရိယာမှာဒီလကျင့်စဉ်မရှိဘူးလားလို့မေ့ကြည့်တယ်။မေ့ကြည့်လိုက်တဲ
ဒီမဲ့လို့ဘုဒ္ဓဘာသာတွေကခိုးချထားတာနည်းနည်းပါးပါးရှိတယ်ပါဟုတ်သူကဒီလိုပြောတာနည်းနည်းလေးဟုတ်ဟုတ်ပြန်ဆက်ပြကြည့်ပါလေခေါင်းကြီးဘုဒ္ဓတရှိတယ်လို့နည်းနည်းလေးတစ်ခုလောက်နှစ်ခုလောက်ထုတ်ပြောသင်ဓာတ်တိုးနေမယ်ဆိုလို့ရှိရင်စိတ်ကိုတလန်းတိုးပြီးတော့ခုတ်ပါဒီစကားလေးကြားဖို့ကြားလိုက်အဲ့တော့ဘယ်ကလာတယ်သူခင်းရန်တမန်ကြက်ကလာတဲ့စကားပါဘုဒ္ဓတို့ဘုရားရှင်ရဲ့ရှင်းစဉ်ကိုကြည့်လိုက်
ဝိရချဘုံကအစသူတော်ဘာရဲ့အတက်ကိုဘယ်တော့မှမတတ်ရဘူးရှေ့ကိုကလန်းတူပြီးခေါ်ရမှာဟုတ်သလားဟုတ်ဘူးသီလကျင့်စဉ်မင်းဆင်ရကိုကြည့်လိုက်ဘုမတန်ဆင်ကြတယ်ရှုစဉ်နဲ့နော်သူတက်ကိုဘယ်တော့မှမတတ်ရဘူးဝိရချဘုံကအစဘယ်တော့ဘုမမတတ်ရဘူးသူကြီးစီမတရားမြည်ဝါဘူးသူသားမြတ်မဖြစ်စီရဘူးဘုမတန်ဆင်ကြတယ်ကြောက်ကြည့်လိုက်နော်မူလဘယ်တော့မှမပြောဘူး မူလမပြောဘူးဆိုတော့ဂုဏ်တိုက်ခါတော့လို့ရမယ်ဟမ်ဘယ်နဲ့တော့အတင်းဖြစ်နေပေါ်ပြောရမှာမပြောဘူးမသိကြဘူးလားသိသင်ကြရစ်ကြည့်လိုက်နော်သီလဝင်းဆင်ရင်ကျင့်ဖို့ပฏิบัติကြီးတိုင်းလဲသိသင်ကြတယ်သူတို့ဘက်ကိုကြည့်ခဲ့ညှိနှိုင်းတဲ့အကြောင်းအရာတွေဒီထဲမှာပါလားမပါဘူးသင်္ဍဒုနေမယ်ဆိုလို့ရှိရင်ရှေ့ကိုတလန်တိုးပြီးတော့ခုတ်လိုက်သမ်းမှာဆိုတဲ့ညွှန်ကြပြမျိုးရှိသလား မရှိဘူးတိလဝင်းကြည့်လိုက်တဲ့အနုတ္တရအတုမရှိပါဘူးသိသင်ကြတယ်။တမာရိဝင်းကြည့်လိုက်မယ်ဆိုလို့ရှိရင်လေဝိရုကမ္မထံ40ဆိုပြီးတော့မြတ်ရှိကပြည့်ပြည့်စုံစုံညွှန်ပြပြီးဟောသွားပါတယ်။အဲဒီလိုကမ္မထံ40ကဲ့သို့ပြည့်ပြည့်စုံစုံညွှန်ကြားထားတဲ့ကျင့်ပฏิပါဒ်ဆိုတာတခြားတခြားသံဃာတွေမှာစုံစုံလေးလေးမရှိပါဘူး။အ ਨੇ အင်းတို့လို့ဝါဒတွေမှာတော့ရှိတယ်လို့ရှိပါတယ်။ဒါပေမဲ့ဗုဒ္ဓဘာသာမှာလာတဲ့ကျင့်ပฏิပါဒ်နဲ့လုံးလုံးတူးသလားလို့မင်းတော့မတူညီတဲ့အချက်တွေများစွာရှိပါတယ်နော်။အဲဒါတမာရိပိုင်းကြည့်လိုက်မယ်ဆိုလို့ရှိရင်နိုင်ရှင်တို့မရပါဘူး။ပညာပိုင်းကြည့်မယ်ဆိုလို့ရှိရင်လည်းကြည့်ဖို့ဦးဇင်းတို့ဘုရားရှင်ရဲ့ပညာကျင့်စဉ်မှာကြည့်။တလောကလုံးမှာတက်ကြည့်တဲ့မဲ့တော်ဝအလုံးဒီသောက်တာဟာ
အဲ့ဒီအမုံလေးတွေဒီနေ့အဲ့တန်းတို့ခေါ်ဆိုအပ်တယ်နော်အနုမြေသောဟောဗြဟ္မာနုမြေလေးတဲ့အစာပေါင်းများစွာပြည့်မြည်လိမ့်မယ်လို့ယူဆရတယ်။အဲ့ဒီအမုံလေးတွေဒီဖြစ်ပြီးတဲ့နေ့ဖြစ်ချင်းပြည့်တယ်။ဒီတမုံတမုံမှာတကွက်ကြည့်လိုက်လို့ရှိရင်ပထဝီအာဘောဒီဇောဝါယောအစင်အနယတောဩဇာစသဖြင့်သဘောတရားလေးတွေတချို့ရှိခုတချို့ကိုယ်ခုတချို့ခြေခုစသည်ရှိ။ အဲ့ဒီသဘောတရားလေးတွေဒီမရှိခင်ကလည်းမရှိဘူးဖြစ်ပြီးတော့လည်းမရှိဘူးမရှိခြင်းနှစ်ခုရဲ့အလဲကောင်းမှာယာယီအခိတ္တအဖြစ်တာဖြစ်ပေါ်လာတဲ့ဓမ္မသဘောဝါဒီဖြစ်ကြတယ်ယာယီဆိုဒီမှာဘယ်လောက်ယာယီလဲလို့ပြန်ဆန်းကျင်ကြည့်လိုက်ကြအချိန်ကမှာ၁၀ကံကိုအချင်းကလေး၅တောင်ခန့်တော့ပုံရင်ဒဂုံလောက်သာတက်တန်းရှိတဲ့ယာယီပဲအဲ့ဒါလောက်အထိလေးလေးမြန်မြန်ကြီးဖြစ်ပြီးနေပါတယ်ဆိ
نيبان بنيا غاي لكن نيلي اسندي يابا باري اي هجا جم يوغو هدوري بدا يكونوا كراولو يازو انت مين يازو بياني لوجين سيدرا مسيبا هو دا يولوغا نلوغا جنغو لوجينو نسوس يا هدو باري إن يريد أن يكون هناك أي شيء يحصل على الأرض، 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 يحصل على အဲ့ဒီဘုရားထိုးတော့ကပြုစုပြုထောင်းခဲ့တဲ့ဝိဇာတနာဥပဒံတိခါရကံအစရှိတဲ့အကြောင်းတရားတွေတော့ဒီဘုရားမှာဝိညာဉ်နာယောတလနာဖတ်တာဝိညာဉ်လို့ခေါ်ဆိုအပ်တဲ့အကျိုးတရားယုတ်တရားနန္တရားတွေလာပြီးဖြစ်တယ်ဒီဘုရားမှာပြုစုပြုထောင်းနေတဲ့ဝိဇာတနာဥပဒံတိခါရကံအစရှိတဲ့အကြောင်းတရားတွေတော့နောက်အနာကမှာဝိညာဉ်နာယောတလနာဖတ်တာဝိညာဉ်အစရှိတဲ့အကျိုးတရားတွေထင်ရှားဖြစ်မဲ့သက်ဖြစ်အဲ
အဲ့ဒီလိုအတိတ်ဘဝရှိတယ်အတိတ်ကအကြောင်းတရားတွေပြုစုပြုဆောင်ခဲ့တဲ့ဝိဇ္ဇာတနာဥပါဒါတခါကံအစရှိတဲ့အကြောင်းတရားတွေကဒီဘဝမှာအကျိုးတရားတွေလာဖြစ်တယ်ဒီဘဝထူထောင်နေတဲ့အကြောင်းတရားတွေကြောင့်နောက်အနာဂတ်မှာလည်းသန္တရာကြီးမဆုံးသေးတဲ့ပုဂ္ဂိုလ်တွေအကျိုးတရားတွေဖြစ်နေလို့ဟောနိုင်တဲ့ဘာသာရေးကောင်းဆောင်ဘယ်နှဦးရှိလဲသူဥပမာမရှိခဲ့ပါဘူးနော်
အဲ့ဒီကျင့်ဝတ်ပရိပတ်တွေကိုသတိလေးကြကြကြနတ်နတ်ဘယ်ပုံဘယ်ပုံပရိနတ်အဖြစ်သိကြတဲ့ကိုဘာများအထောက်အပံ့မဲဆိုပြီးတော့ကျင့်ကုန်ဤစနစ်တွေကိုလည်းကြည့်ပြီးဆိုတော့ဥဒ္ဓမြတ်စွာဘုရားဟောထားတယ်ဟောထားတဲ့အဲ့တော့ဒီကျင့်ဝတ်ပရိပတ်တွေအတန်စနစ်လေးကြသိကြတဲ့ကိုဘာများအထောက်တဲ့အဲ့တော့ဒီဒုက္ခသစ္စာအမိယနေတဲ့ယုတ်တရားနန္တရားသမုဒိယသစ္စာအမိယနေတဲ့ကြောင်းကျုံ
သစ္စာတရားတွေကိုဟုတ်တိုင်းမှန်စွာသိနိုင်တဲ့အခွင့်အလမ်းတွေမရှိဘူးလားရှိနေတယ်ဒီလောက်နဲ့ရက်တယ်လားဆိုတော့မရပါဘူးမြတ်စွာဘုရားကနော်ဒီဒုက္ခသစ္စာအမိယနေတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးသမုဒိယသစ္စာအမိယနေတဲ့အကြောင်းတရားဒီအကြောင်းတရားနေတဲ့ကွာတော့ဒီဒုက္ခသစ္စာတရားအလုံးကြီးဘာဖြစ်လဲဖြစ်ပြီးဖြစ်နေတဲ့အနိစ္စတရားဒီသာမှန်တယ်ဖြစ်ခြင်းဖြစ်ခြင်းဖြင့်အနိစ္စခန္ဓာရတဲ့ဒုက္ခတရားဒီသာမှန်တယ်မပြည့်စုံမဲ့အကျင့်ခဲအခိုင်အမာနှစ်သာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့အနတ္တတရားတွေကမှန်နေအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တင်ပြီးတော့တဏှိဝိပဿနာရှုပါဆိုပြီးရှုဖို့ဤစနစ်တွေကိုလည်းစနစ်တွေကြောင့်ညွှန်ပြပေးခဲ့ပါတယ်အဲဒီလိုရှုလိုက်ရင်ဘာဖြစ်မလဲဒီယုတ်နာဓမ္မသင်္ခါရတရားတို့ရဲ့ခြုံငင်းရာဖြစ်တဲ့အတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကြီးကိုလှမ်းပြီးသိလိမ့်မယ်မြင်လိမ့်မယ်ဆိုပြီးတော့လမ်းဆုံးတဲ့အသည့်ပညာရေးစနစ်ကိုပြသွားအဲ့ဒီနိဗ္ဗာန်ကိုပေါ့လေလေးပါးသောမဲ့ညာလေးပါးသောဘုံညာဖြစ်တာသိနေကြထိုးထွင်းသိပါသည်သန္တရာဝစီရဲ့ဒုက္ခကြီးလုံးလုံးချုံဆုံးသွားလိမ့်မယ်ဆိုပြီးသန္တရာကြီးဆုံးတဲ့အသည့်ဒီနည်းအဖြစ်ပညာကျင့်စဉ်မှလမ်းဆုံးတဲ့အသည့်ဥစ္စေတော်မြတ်စွာဘုရားဟောတော်ပါလေအဲ့ဒီလိုဟောတော်တဲ့ကျင့်စဉ်ကြီးကျင့်ကြံချက်ကိုဘောမြတ်အထုတ်ခြင်းဤဟုသောအကြောင်းကြောင့်ဘယ်ပုဂ္ဂိုလ်တစ်စုံတစ်ယောက်မှထိခိုက်မှုနိမ့်နာမှုရှိနိုင်တယ်ရှိဘူးသိချင်းစင်နော်ဒါကြောင့်ဦးဇင်းတို့ဘုရားရှင်ရဲ့ကျင့်ဝတ်ပฏิပတ်ကိုအနုတ္တရဘယ်လိုမှနှိုင်းကျင်လို့မရဘူးအသာဆုံးအမြတ်ဆုံးဖြစ်တဲ့ကျင့်လို့ကျင့်စဉ်လို့ခေါ်တယ်ယမသရိယမြတ်သောကျင့်စဉ်လို့လည်းခေါ်ပါတယ်အတုမဲ့အမြတ်ဆုံးဖြစ်တဲ့ကျင့်ဝတ်ပฏิပတ်ကြီးဖြစ်တယ်အဲ့ဒီကျင့်ဝတ်ပฏิပတ်တွေဟာခုနေ့ဒီနေ့တရားနာနေတဲ့တော်ကောင်းတွေကျင့်ကြံကြုတ်ကိုပွားများအထောက်ဖို့ရန်အတွက်အခွင့်မရကြဘူးလားရနေရနေနော်ဒါကြောင့်ယေအကျဉ်သူတော်ဒီကတထာဂတပါဝေတိတန်ရှင်တော်ဖရာတို့သည်သာလျင်အပြတ်အဖျင်ကွယ်ကွယ်ပြားပြားသိစေ၌သောအနုတ္တရံအတ္တသောအမြတ်ဆုံးဖြစ်သည့်ဇမစရိယံသာသနာပြမစရိယမြက်ကပြမစရိယဟုခေါ်ဆိုသောခြင်းစဉ်ကိုဇမစရိယံသာသနာပြမစရိယမြက်ကပြမစရိယဟုခေါ်ဆိုသောမြက်ကမြက်ကသစ္စာခြင်းစဉ်ကိုမတိပိစိန်သူကျင့်ကြံကြောကုပ်ပွားများအထောက်ကြလေကုန်မည်လောကီလောက၌ဤထိုကဲ့သို့ကျင့်ကြံကြောကုပ်ပွားများအထောက်ကြကုန်သောသူတော်ကောင်းတို့သည်ခဏဘုဒ္ဓဘာသာနဝမခဏကိုပစ္စဝေတုံထိုထွင်းသိမြင်တဲ့ပုဂ္ဂိုလ်တို့ဖြစ်ကြလေကုန်၏ဘုရားရှင်တို့သာဟောကြားပြတာဆုံးဆုံးမှနှိုင်တဲ့ကွယ်ကွယ်ပြားပြားသိစေနှိုင်တဲ့သစ္စာလေးပါးနှင့်ဆက်တဲ့တရားစကားတွေအတ္တဆုံးအမြဲဆုံးဖြစ်တဲ့မြတ်စရိယခေါ်ဆိုအပ်တဲ့မြတ်သောကျင့်စဉ်တွေကိုဘုရားရှင်ခေါ်တော်သည်နော်အဲ့ဒီဟောတော်တဲ့ဒီကျင့်စဉ်တွေကိုအကျဉ်းတော်ကောင်းတို့သည်လက်တွေ့ကျင့်ကြံတဲ့ကိုပွားများအထောက်နိုင်ကြတယ်ဒီလိုလက်တွေ့ကျင့်ကြံတဲ့ကိုပွားများအထောက်နိုင်တဲ့တော်ကောင်းတွေသည်မဖြစ်ကြတယ်ဘုဒ္ဓဘာသာနောမခဏလို့ခေါ်ဆိုအပ်တဲ့အလွန်ရာခဲတဲ့ဘုရားပွင့်ရအခွင့်အခါဒူးကြီးကိုထိုးထွင်းသိမြင်တဲ့တော်ကောင်းတွေဖြစ်ကြပါပြီလေနော်ဒီတော့မကျင့်ဘူးဆိုလို့ရှိရင်ဗုဒ္ဓဘာသာနဝမခဏကြီးကိုထိုးထွင်းသိနေတဲ့ပုဂ္ဂိုလ်ကြီးလို့ပြောနိုင်မလားမပြောနိုင်နော်တကယ်လက်တွေ့ဒီသရောကောင်းတရားတွေကိုကျင့်နေတဲ့သရောကောင်းတွေဒီသာလျှင်ဗုဒ္ဓဘာသာနဝမခဏလို့ခေါ်ဆိုအပ်တဲ့အခွင့်အကောင်းကြီးကိုထိုးထွင်းသိနေတဲ့သရောကောင်းတွေဖြစ်ကြတယ်ယေသံဝရဇဂုမတ္တဒေတိတာဒိသဗန္ဓုနာဒေသူတေတုဂௌတောတရတတောဝိဟာရေအနဟုတုတောယေသံဝရဇဂုမတ္တတိတိတံဒိသဗန္ဓုနာတေတုဂௌတောတရတတောဝိဟာရေအနဟုတုတောအာလိသဗန္ဓုနာနိမိအဆွေဖြစ်တော်မူသောဇဂုမတ္တဇဂုဉာဏ်အမြင်နှင့်ပြည့်စုံတော်မူသောသမ္မာသမ္ဗုဒ္ဓဘုရားရှင်သည်ယေတံဝရအကျဉ်တံဝရစောင့်သိမှုတံဝရတရားတို့ကိုဒီတိတဟောကြားပြတာဆုံးဆုံးမှတော်မူအပ်ခဲ့လေပြီ။ယ
ကျေသူထုံးဆောင်စီမှုတံဝရတရားတို့၌ဂုံတော်လုံးကျုံစွာဆောင်ခြင်းဖြင့်ရှိသည့်ဖြစ်ပေ။ဗရာခခသိတ္တတော်တတိနှင့်ပြည့်စုံလျက်အနာဝတ္တတော်ပြိတ္တတိဟုသောမောဟုစုစောမှုမရှိစေဘဲဝိဟရေနေထိုင်လေရာ၏။နေမိအစဉ်တည်းတော်မူတဲ့စကားကတော့ဥစဉ်တော်နေမိသည်တရားဝါရင်ကိုလေးယောင်ကြီးစွန့်ရင်ပေးတယ်လို့ဘုရားရှင်ဟာလည်းတရားဝါရင်ကို မင်္ဂန်နေတဲ့လေးယောင်ကြီးပညာယောင်ကြီးစွန့်အင်ကိုထုတ်ဖို့ပေးတဲ့အတွက်နေမင်းနဲ့တူတယ်ဆိုပြီးဒီလိုစဉ်းစားချက်ဒီနေ့လက်တွေ့တရားအထုံးတဲ့ပုဂ္ဂိုလ်များသဘောပေါက်တယ်လို့ပေါက်လိမ့်မယ်လို့ယူဆပါတယ်နော်။ဗမာတိထရုံလိုက်လို့သမာတိဒီဂရီကစံကျင်မှီလာပြီဆိုလို့ရှိရင်လေးယောင်ကြီးတွေထွက်မလာဘူးလားထွက်လာနော်။အဲ့ဒီလေးယောင်ကြီးတွေကစံကျင်တာမှီပါစေခုနကပြောခဲ့တဲ့ရုပ်တွေကိုဟိ
နုရဲ့အိသသဘောဒုက္ခသဘောအနတ္တသဘောဒီကိုဟုတ်တယ်မှန်စွာသိအောင်ထွန်းလင်းပြနိုင်တဲ့စွမ်းအားမရှိဘူးလားရှိသံဃာတိသောနေမင်းဒီအမိုင်းမောင်နဲ့မှတည်ရှိနေတဲ့အရာဝတ္ထုအလုံးကိုမြင်အောင်ထွန်းလင်းပြနိုင်တဲ့စွမ်းအားရှိတယ်လို့နော်ဉာဏ်ဒီဟုသောအယောင်အလင်းဟာလေပဂတိမျက်စိဖြင့်မမြင်နိုင်တဲ့ခန္ဓာကယုတ်တရားနန္တရားဒီအကြောင်းတရားအကျိုးတရားဒီအကြောင်းတရားနဲ့တကွဒီယုတ်နံတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီကိုတရားဝါရင်မြင်အောင်ထွန်းလင်းပြနိုင်တဲ့စွမ်းအားမရှိဘူးလားရှိနေတယ်ဒီလောက်တင်ရတယ်လားမရဘူးနော်ဒီယုတ်နံကြောင့်သင်္ခါရတရားတို့ရဲ့အနိစ္စအခြင်းရာဒုက္ခအခြင်းရာအနတ္တအခြင်းရာကိုကန့်ကွက်အောင်သာသိပါလေလမ်းဆုံးသွားတာနဲ့ဒီပြည်နေတဲ့ဒီယုတ်နံဓမ္မသင်္ခါရတရားဖြစ်ရင်ချုပ်ညံ့ဖြစ်တဲ့အာသင်္ကတတ္တအနိတ္တနိဗ္ဗာန်ကြီးကိုထိုယောဂီသူတော်ကောင်းတွေတော့ပြီးဆက်ရောက်မျက်မှောက်ပြုလိုက်မယ်။အနိတ္တနိဗ္ဗာန်ကြီးကိုကိုယ်တိုင်မျက်မှောက်ထွန်းပေါက်ပြီးသိလိုက်မယ်။အဲ့ဒီနိဗ္ဗာန်သိသည့်အဖြစ်ဒီဉာဏ်ပညာတည်းဟုသောအယောင်အလင်းကြီးကရှင်းရှင်းကြားကြားကြီးသိအောင်ထွန်းလင်းမပြဘူးလား။ပြနေတယ်။အဲ့ဒီထွန်းလင်းပြနေတဲ့ဤလုံငန်းရကျင့်စဉ်တွေကိုဘုရားရှင်ဒီဟောကြားသတ်တာဆက်ဆုံးမှသွားပါရဲ။အဲ့ဒီဆုံးဆုံးမှာသွားတဲ့တရားတွေမှာတံဝရလို့ခေါ်ဆိုအပ်တဲ့စောင့်စည်းမှုတွေလိုအပ်တယ်။ဘာရင်းစောင့်ကြည့်ရမလဲ။ဘယကံကိုစောင့်ကြည့်ရမလဲ။ဝစီကံကိုစောင့်ကြည့်ရမလဲ။မနောကံတွေကိုစောင့်ကြည့်ရမလဲ။ဘယကံစောင့်စည်းမှုဝစီကံစောင့်စည်းမှုကတော့သီလကျင့်စဉ်နဲ့ပြီးပါတယ်နော်။မနောကံစောင့်စည်းမှုကြတော့ဘာရင်းနဲ့စောင့်ကြည့်ရမလဲ။သမထလို့ခေါ်ဆိုအပ်တဲ့သမာဓိဘာဝနာလုပ်ငန်းရပ်စဉ်စောင့်ကြည့်ရမလဲ။ဝိပဿနာလို့ခေါ်ဆိုအပ်တဲ့ဝိပဿနာကျင့်စဉ်တည်းဖြင့်မိမိတို့ရဲ့စိတ်ကိုတောင်းပြ